အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ရဲ့ Threaten from Above Achievement Mission ကိုဘယ်လိုဖြေရမလဲဒါလေးနဲ့ပတ်သက်ပြီးကျွန်တော်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒီ Achievement Mission ထွက်ရှိထားတာဆိုရင်တော့တော်တော်လေးကိုကြာပြီးဖြစ်ပါတယ်နှစ်နှစ်အရှိလောက်ကနေကျွန်တော်ထွက်ရှိထားတာပဲဖြစ်ပါတယ်ဗျာဒါပေမဲ့တကယ်ကျွန်တော်အနေနဲ့ဒီ Achievement Mission ကိုမဖြေရသေးဘူးဆိုရင်တော့ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလို့ပါတယ်ဗျာဒီ Achievement Mission မှာရှိမယ်ဆိုရင်တော့လွယ်လွယ်ကူကူနဲ့ပေါ့ဗျာအဓိကတော့ Achievement Point 20နဲ့နောက်တစ်ခုက Classic Great Coupon Scrap နှစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာကဲဒါဆိုကျွန်တော်တို့ Chain Link ဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျ Impressive. Okay, ဒါဆိုကြောပထမအဦးဆုံးဒီ achievement mission နဲ့ပတ်သက်ပြီးမပြောခင်မှာတကယ်ချင်းအားလုံးအနေနဲ့မနှက်ခင်တော့ငါပေါ့ဗျာနှစ်သက်သက်မှ15ဒါမှမဟုတ်ကျွန်တော် 3MB ဝန်းကျင်လောက်ရှိတဲ့ update ကို game ထဲမှာရရှိကြမယ်ဆိုတာတော့သိကြပါတယ်ဗျာဒီ update ကိုကျွန်တော် PUBG Mobile ဘက်ကနေဘာကြောင့်ပေးလဲဒီ update မှာကျွန်တော်ဘာပြောင်းလဲသွားလဲဆိုတော့တကယ်ချင်းတော့အနေနဲ့မြေပုံရွေးတဲ့နေရာထဲဝင်လိုက်မယ်ဆိုရင်ဒီမှာကျွန်တော် Evo Ground ကိုတွေ့မိဟာမှာဖြစ်ပါတယ် Evo Ground မှာကြည့်မယ်ဆိုရင် Runic Power Mode ကိုတွေ့မိဟာမှာပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်တကယ်ချင်းတော့အနေနဲ့ဒီ mode ကို2ရက်နဲ့ပေါ့ဗျာ9 20နောက်မှာကျွန်တော် solo ရဟာမှာပဲဖြစ်ပါတယ်ဗျာ15ရက်နေ့ချင်းတကယ်ချင်းတော့အနေနဲ့ဒီ mode ကို solo ရဟာမှာပဲဖြစ်ပါတယ်ဗျာတခြား mode တွေကြောင့်ဘယ်နည်းထွက်ရှိလာမလဲဆိုတာနဲ့ပတ်သက်ပြီးမှလည်းကျွန်တော်မနေ့ကဗီဒီယိုတင်ထားပေးတာရှိပါတယ်ဗီဒီယိုလေးကိုမကြည့်ရသေးဘူးဆိုရင်တော့ဗီဒီယိုလေးကိုကြည့်ဖို့ပြောလို့ပါတယ်ဗျာ okay ဒါဆိုကျွန်တော် achievement mission နဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာတကယ်ကျွန်တော်အနေနဲ့ mission နဲ့ဝင်ပေးပါအဲ့ဒါပြီးကျွန်တော် achievement နဲ့ဝင်ပေးပါအဲ့ဒါပြီးကျွန်တော်တနက်ပုံစံနဲ့ဝင်ပေးပါဗျာဒီလိုမှကျွန်တော်နည်းနည်းအောက်မှာကြည့်မယ်ဆိုရင်တော့ threaten from above ဆိုတဲ့ achievement mission ကိုတွေးမိရမှာပဲဖြစ်ပါတယ်ဗျာကျွန်တော်ပထမမှပြောတဲ့အတိုင်းပဲဒီ achievement mission ထွက်ရှိထားတာဆိုရင်ကျွန်တော်နည်းနည်းအရှိလောက်ကလေးကနေထွက်ရှိထားတာပဲဖြစ်ပါတယ်ဗျာဒီ achievement mission မှာဒီကကျွန်တော် achievement point ဒီမှာကျွန်တော်20နဲ့နောက်တစ်ခုကဒီကျက် classic great coupon scrap နှစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာစုစုပေါင်းဒီမှာကြည့်မယ်ဆိုရင်ငယ်ချင်းတို့ရဲ့သူဖော်ပြပေးထားတဲ့ mission တွေရှိပါတယ်ဒီ mission တွေဆော်ရမှာပဲဖြစ်ပါတယ်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင် at the red newspaper stand in Kantra Vikandy ဒါတော့ကျွန်တော် Vikandy မြေပေါ်မှာ Kantra ဆိုတဲ့နေရာရှိပါတယ်အဲ့နေရာမှာကြည့်မယ်ဆိုရင်ဒီကကျွန်တော် newspaper stand လို့ပုံစံကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီကအနီအောင်ပုံစံပေါ့ဗျာငယ်ချင်းတို့ကဒီပေါ်ကိုကျွန်တော်ဆင်းပေးရမှာပဲဖြစ်ပါတယ်ဗျာတစ်ခါဆင်းပေးပါတော့ဆိုတော့ဒီ mission က complete ဖြစ်သွားပြီပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင် at the center of Mason's Dino Park Vikandy ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒါတော့ငယ်ချင်းတို့ကဗီကန်ဒီမြေပေါ်နင်းကမ်းမြေပေါ်ဆော်ရမှာဖြစ်ပါတယ်အမှကြည့်မယ်ဆိုရင်ငယ်ချင်းတို့ကဒိုင်နိုပတ်ဆိုတဲ့နေရာကိုတွေ့မြင်ရမှာဖြစ်ပါတယ်အမှကြည့်မယ်ဆိုရင်ဒီကကျွန်တော် Maze မှာပေါ့ဗျာအလေတက်တက်ကိုငယ်ဒီက Maze ရဲ့ကျွန်တော်အလေတက်တက်ကိုငယ်ချင်းတို့ကတခါဆင်းပြေးရမှာပဲဖြစ်ပါတယ်ဗျာဒါဆိုငယ်ချင်းတို့ mission ကလည်းအလွယ်တကူ complete ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်အခုဖော်ပြပေးမယ့် mission တွေအကုန်လုံးကိုငယ်ချင်းတို့အနေနဲ့ပေါ့ဗျာဒီကကျွန်တော် TPP လဲဆိုလိုရသလို FPP လဲဆိုလိုရပါတယ် Solo Duo Squad ကျွန်တော်ကြိုက်တာ Solo ရတာပဲဖြစ်ပါတယ်ဗျာကျွန်တော် mission က complete ဖြစ်မှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် mission နဲ့ဝင်လိုက်ရအောင် achievement နဲ့ကျွန်တော်ပြန်ဝင်လိုက်ရအောင်ဗျာအမှကြည့်မယ်ဆိုရင် threaten from above ဆိုရင်မှဖော်ပြပေးထားတာရှိပါတယ် okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ inside the coliseum in Monte Nuovo Miramar ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ဒါတော့ငွေကြေးတို့နဲ့ Miramar ကန်တာရမြေပုံဆော်ရမှာဖြစ်ပါတယ်အဲ့နေရာမှာကြည့်မယ်ဆိုရင်ဒီကကျွန်တော် Monte Nuovo ဆိုတဲ့နေရာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့မှာပေါ့ဗျာဒီမှာကျွန်တော်ငွေကြေးတို့ mark လုပ်ထားပေးတာရှိပါတယ်ဒီထဲကိုငွေကြေးတို့နဲ့တစ်ခါဆင်းရမှာပဲဖြစ်ပါတယ်ဗျာဒါဆိုငွေကြေးတို့ mission ကလည်းအလွယ်တကူ complete ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင် at the fountain in Los Llanos Miramar ဒါပါလဲဆိုတော့ငွေကြေးတို့နဲ့ Miramar မြေပုံကန်တာရမြေပုံဆော်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ကန်တာရမြေပုံမှာကြည့်မယ်ဆိုရင် Los Llanos ဆိုတဲ့နေရာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့မှာကြည့်မယ်ဆိုရင်ဒီက fountain ပေါ့ဗျာရေပန်းလိုပုံစံရှိပါတယ်ဒီလိုမှကျွန်တော်အဲ့ရေပန်းပုံမှာပေါ့ဗျာတကယ်ချင်းတော့တစ်ခါဆင်းပေးရမှာပဲဖြစ်ပါတယ်ဗျာဒါဆိုဒီ mission ကလည်းအလွယ်တကူ complete ဖြစ်သွားပါလိမ့်မယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ inside the thickness but hollow pillar in Milta Power Erangel ဒါတော့တကယ်ချင်းတော့ Erangel မြေပုံဆော်ရမှာဖြစ်ပါတယ်အဲ့မှာကြည့်မယ်ဆိုရင် Milta Power ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီနေရာမှာကြည့်မယ်ဆိုရင်တကယ်ချင်းတော့ဒီရဲ့ပေါ့ဗျာ nuclear ဓာတ်ပေါင်းပို့လို့ဘာလို့လို့ပုံစံတွေ့မြင်ရမှာဖြစ်ပါတယ်ကြီးတဲ့တစ်ခုပေါ့ဗျာအဲ့ထဲမှာတကယ်ချင်းတော့တစ်ခါဆင်းပေးရမှာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ချင်းတော့ mission ကအလွယ်တကူ complete ဖြစ်သွားပါလိမ့်မယ်ဗျာအောက်ထိကျွန်တော်ဆင်းပေးရမှာဖြစ်ပါတယ်တကယ်ချင်းတော့အနေနဲ့လေထီးရနေပေါ့ဗျာအနေထားပုံမူတည်မှာကျွန်တော်ဘယ်အချိန်ခုံရမလဲကျွန်တော်လည်းအဲ့လိုပုံစံပေါ့ဗျာနည်းနည်းကျွန်တော်တွက်ဆပြီးမှဆင်းဖို့ကျွန်တော်ပြောလို့ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ at the end of the Noble Rapine Docks in Erangel ဒီလိုမှကျွန်တော်ဒါဘာကိုပြောတာလဲဆိုတော့ Erangel မြေပုံဆွဲရမှာဖြစ်ပါတယ်ဒီကကျွန်တော် Noble သွားရမှာပဲဖြစ်ပါတယ်ဗျာအမှကြည့်မယ်ဆိုရင် Docks ပေါ့ဗျာဒီကကျွန်တော်သင်္ဘောတွေ site တွေဆက်လီတွေ site တဲ့နေရာလိုပုံစံရှိပါတယ်ဒီကကျွန်တော်အစွန်ဆုံးမှာတကယ်ချင်းတော့တစ်ခါဆင်းပေးရမှာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ချင်းတော့ရဲ့ဒီ mission ကလည်းအလွယ်တကူ complete ဖြစ်သွားပါလိမ့်မယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင် the thickness column of quarry in Sandhog ဒါတော့ဗာလဲဆိုတော့ Sandhog မြေပုံဆော်ရမှာဖြစ်ပါတယ် Sandhog မြေပုံက quarry ဆိုတဲ့နေရာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့မှာကြည့်မယ်ဆိုရင်ဒီအကြီးဆုံးကြောက်ဆောင်တစ်ခုကိုတွေ့မြင်ရမှာဖြစ်ပါတယ်အပေါ်မှာကျွန်တော်တစ်ခါဆင်းရမှာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ချင်းတော့ mission ကအလွယ်တကူ complete ဖြစ်သွားပါလိမ့်မယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု mission ကိုကြည့်မယ်ဆိုရင် the island in the middle of the river west of bootcamp in Sandhog ဒါတော့တကယ်ချင်းတော့ Sandhog မြေပုံဆော်ရမှာဖြစ်ပါတယ်အဲ့မှာကျွန်တော် bootcamp ဆိုတဲ့နေရာကိုတွေ့မြင်ရမှာဖြစ်ပါတယ် bootcamp ရဲ့ကျွန်တော်ဘေးနားမှာပေါ့ကျွန်းကိုတွေ့မြင်ရမှာဖြစ်ပါတယ်ကျွန်းတိတိလေးပေါ့ဗျာ
အချို့မှာတငယ်ချင်းတို့ရဲ့တစ်ခါဆင်းရမှာပဲဖြစ်ပါတယ်ဗျ။ဒါဆိုတငယ်ချင်းတို့ရဲ့ဒီ mission ကလည်းအလွယ်တကူ complete ဖြစ်သွားမှာပဲဖြစ်ပါတယ်။ Okay ဒါဆိုတငယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီအချိန်မဲ့ mission တွေဘယ်လိုဖြည့်ရမလဲနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျ။ဒီတော့မှကျွန်တော်တခုပြောချင်တာပါလဲဆိုတော့တငယ်ချင်းတို့အနေနဲ့ပေါ့ဗျာဒီကျွန်တော်အချိန်မဲ့ mission ကိုဖြည့်ပြီးသွားပြီလင်းရင်ပေါ့ကနေကျွန်တော်ဆင်းပြီးသွားပြီဆိုရင်တခါတည်းအိတ်စင်းမလုပ်ပါနဲ့ပွဲပြီးအောင်ဆော့တာမျိုးပဲဖြစ်စေဒီမှာကုကုကိုကျွန်တော်တက်တည်တာမျိုးပဲဖြစ်စေတခုကျွန်တော်လို့ဖို့ပြောလို့ပါတယ်ဗျာ။နောက်ဆုံးတငယ်ချင်းတို့တဏီယာတော့ဆင်းလိုက်ပြီဗျာ။ဟာဒီ mission ပြည့်သွားပြီပဲဆိုရင်မှ exit လုပ်လိုက်တယ်ဆိုရင်တငယ်ချင်းတို့ရဲ့ mission ကကောင်းဖြစ်မှာမဟုတ်ပါဘူး။ဒါကြောင့် game နဲ့ကနေတခါတည်းမထွက်လိုက်ပါနဲ့။နောက်ဆုံးကျွန်တော်ပွဲဆုံးတဲ့အထိဆော့တာမျိုးပဲဖြစ်စေကုကုကိုကျွန်တော်အတီးခံတာမျိုးပဲဖြစ်စေပေါ့ဗျာ။အဲ့လိုကျွန်တော်ပွဲပြီးတဲ့အထိဆော့ဖို့လိုပါတယ်ဗျာ။ဒီလိုမှကျွန်တော်တခါတခါပါရှိလဲဆိုတငယ်ချင်းတို့ရဲ့ mission တော့ဆော့ပြီးသွားပြီ။ဒါမှဒီမှာလာရင်မှကျွန်တော် complete မဖြစ်တာမျိုးရှိပါတယ်။ဒီလိုမှတငယ်ချင်းတို့ရဲ့ game ကိုကျွန်တော်ပိတ်လိုက်ပါ။အဲ့ပြီးကျွန်တော် game နဲ့ပြန်ဝင်လိုက်ပါဗျာ။ဆိုတငယ်ချင်းတို့ mission က complete ဖြစ်နေမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုတငယ်ချင်းတွေအားလုံးဝင်နေတဲ့အတိုင်းကျွန်တော် mission ကတော့ complete ဖြစ်သွားပြီဖြစ်ပါတယ်။ဒီလိုမှကြည့်မယ်ဆိုရင်ဒီကနေပေါ့ဗျာ achievement point 20နဲ့ဒီကကျွန်တော် classic rate coupon scrum နှစ်ခုကိုရရှိသွားပြီပဲဖြစ်ပါတယ်ဗျာ။ဒါဆိုတငယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် threat from above achievement mission ကိုဘယ်လိုဖြည့်ရမလဲဒါလေးနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာ။ဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာ။တငယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာ။အခုလို video ကိုကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ။